အားလုံးပဲမင်္ဂလာပါကျွန်တော်နေရှိုင်း channel နေပြီးတော့ပြန်လဲကြည့်ဆိုပါရစေဒီနေ့မှာကျွန်တော်ပြောပြပေးမယ့်အကြောင်းအရာတော့ကျွန်တော် Cinimatic video တစ်ပုဒ်ဖြစ်ဖို့ဖြစ်မြောက်ဖို့အတွက်ကျွန်တော်တို့ဘယ်လိုနီလန်းတွေနဲ့တောင်းရမလဲဆိုတာကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဓိကနီလန်း10ခုနဲ့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဓိကကျွန်တော်ဒီ video production ပိုင်းမှာစိတ်ဝင်စားတဲ့လူငယ်တွေစိတ်ဝင်စားတဲ့သူတွေကိုရည်ရွယ်ပြီးတော့လုပ်ရခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်နံပါတ်1ရိုက်ကွက်တွေကိုကျွန်တော်တို့က frame ချမှာဖြစ်ပါတယ်ရိုက်ကွက်တွေမှာဆိုရင်အမျိုးမျိုးရှိပါတယ်ကျွန်တော်တို့ close up ရှိမယ် wide ရှိမယ် medium ဒါမှမဟုတ် extra wide တွေအမျိုးမျိုးကျွန်တော်ရိုက်ကွက်တွေရှိတယ်ဒီရိုက်ကွက်တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ video ကိုရိုက်လို့ရပါတယ်နောက်ပြီးတော့ရိုက်တဲ့ခါမှာလည်းကျွန်တော်အဓိကပြောချင်တာကတော့ ruler tab ကိုအသုံးပြုပြီးတော့ရိုက်စေချင်ပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော် ruler tab ကိုသုံးခြင်းအဖြစ်ကျွန်တော်ရဲ့ video တွေကပုံထွက်ပို့ပြီးတော့ကောင်းစေပါတယ်နံပါတ်1ကျွန်တော်တို့ queen ဆင်းပြီးတော့ရိုက်တဲ့ခါမှာကျွန်တော်တို့ရဲ့ဖန်တီးမှုတွေကပို့ပြီးတော့မြင်သာဖို့လိုတယ်ရိုက်တဲ့ခါမှာလည်းအရာဝတ္ထုတစ်ခု object တစ်ခုကိုရိုက်တဲ့ခါမှာထင်မြင်ဖို့လိုတယ်ပေါ့နော်ကျွန်တော်ဘာလို့ဆိုလိုတာလဲဆိုတာကချစ်ကြည်နောက်ဝါဖြစ်ဖို့လိုတယ်ပေါ့ဘာဖြစ်လဲဆိုတော့ကျွန်တော်အရာဝတ္ထုတစ်ခုကိုရိုက်တဲ့ခါမှာအနောက်မှာဝါပြီးတော့ကျွန်တော်အရာဝတ္ထုတစ်ခုကြည်နေမယ်ဆိုရင်ပေါ့နော်ထင်းနေမယ်ဆိုရင်ပို့ပြီးတော့ focus ဖြစ်တယ်ကြည့်ရတာလည်းမြင်သာတယ်ပေါ့နော်အကယ်၍ကျွန်တော်တို့ကအပြိုင်တည်းပဲအနောက်တွေရော background နဲ့ဒီကျွန်တော်တို့ထားတဲ့ object တွေရောထားမယ်နေတယ်ဆိုရင်အမြင်မရှင်းပဲနဲ့ကျွန်တော်တို့တချို့နေရာတွေဆိုရှုပ်စေတယ်ပေါ့နော်အဲကြောင့်မို့ကျွန်တော်တို့ရိုက်တဲ့ခါမှာပို့ပြီးတော့အရာဝတ္ထုတစ်ခုကို focus ဖြစ်ဖို့လိုပါတယ် okay ရိုက်တဲ့ခါမှာလည်း camera ရဲ့ lens အသုံးပြုမှုလည်းအရေးကြီးပါတယ်အဲ့နေရာမှာကျွန်တော်အဓိက recommend ပေးချင်တာကတော့ဒီ lens 1ဆိုရင်ကျွန်တော် f355 ဒါမှမဟုတ်ရင် f1.2 ဒါမှမဟုတ်အခြားသောကင်မရာတွေလည်းရိုက်လို့မရဘူးဆိုတာလည်းမဟုတ်ပါဘူးအခြားသောကင်မရာတွေအခြားသော lens တွေလည်းရိုက်လို့ရပါတယ်နံပါတ်3ကျွန်တော်က stabilize you are moving okay အဲ့ဒါကတော့ကျွန်တော်တို့ရဲ့ရိုက်တဲ့ခါမှာလှုပ်ရှားမှုတွေဖြစ်တယ်တချို့ action လောက်တာရှိတာပေါ့နော်ကျွန်တော်ရိုက်တဲ့ခါမှာလမ်းလျှောက်ပြီးရိုက်တာဒါမှမဟုတ်ကျွန်တော်ရဲ့သရုပ်ဆောင်တွေကနေပြီးတော့လမ်းလျှောက်နေတဲ့ခါမှာကျွန်တော်တို့လည်းအတူတကွလမ်းလျှောက်ပြီးတော့ရိုက်တာမျိုးတွေအဲ့ဒါကိုကျွန်တော်တို့ကတည်ငြိမ်ဖို့လိုတယ်ကင်မရာ stabilize ဖြစ်ဖို့လိုပါတယ်အဲ့ကြောင့်ကျွန်တော်တို့ကဒီ gimbalကျွန်တော်တို့ဒီ gear တွေတုံးပြီးတော့ရိုက်တယ် okay gear ကိုကျွန်တော်တို့က budget မနိုင်ဘူးကျွန်တော်တို့ဝယ်လို့မနိုင်ဘူးဆိုရင်ကျွန်တော်ကဒီကင်မရာရှိတယ်ကင်မရာကြိုးကိုပေါ့နော်ကျွန်တော်လွှဲထားမယ်လွှဲပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီလိုတက်ထားပြီးတော့ရိုက်တာမျိုးပေါ့နော်နောက်ထပ်နီလန်တစ်ခုကတော့ကျွန်တော်တို့ဒီကင်မရာရဲ့ lens ဆိုတာကျွန်တော်တို့ကြိုးနဲ့ချိတ်ပြီးတော့ကျွန်တော်တို့ရိုက်တာမျိုးပေါ့နော်ကျွန်တော်တို့ဒီ slide တွေလည်းတုံးလို့ရတယ်ပေါ့နော်အဲ့ချိန်ကျလည်းဒါလည်းအရင်ကြီးလည်းမငြိမ်ပေမဲ့ကျွန်တော်တို့ကတုံးလို့ရတဲ့အနေအထားတစ်ခုလည်းဖြစ်တယ်ပေါ့နော်နံပါတ်4ရိုက်ပြီးသားဗီဒီယိုတွေကိုကျွန်တော်ကပြန်လာပြီးတော့ Adobe Premiere မှာဖြတ်ရပါမယ်အဲ့ဒီအချိန်မှာကျွန်တော်ရိုက်တဲ့ဗီဒီယိုတွေကလက်နဲ့ရိုက်ထားတဲ့ဗီဒီယိုလေးတွေပါတယ်အဲ့ဒီအတွက်တချို့နေရာလောက်တဲ့ဟာလေးရှိတယ်လက်မငြိမ်တာတွေရှိတယ်အဲကြောင့်ကျွန်တော် Adobe Premiere မှာကျွန်တော် web stabilizer ကိုသုံးပြီးတော့ကျွန်တော်ဗီဒီယိုကိုငြိမ်အောင်လုပ်လို့ရပါတယ်ကျွန်တော်တို့အဲ့ဒါကတော့ web stabilizer panel ကိုအသုံးပြုစေချင်ပါတယ်နံပါတ်5မှာကျွန်တော်တို့ editing လုပ်တဲ့ခါမှာကျွန်တော်တို့ Cinema ထည့်ရပါမယ် Cinimatic video မှာကျွန်တော်တို့ပုံမှန်မြင်နေရတဲ့နိုင်ငံခြား video ဇာတ်ကားတွေပါဆိုရင်ကျွန်တော်အမေအကြောင်းတွေ့နေရပါတော့နံပါတ်6ကျွန်တော် video edit လုပ်ပြီးတဲ့အခါမှာကျွန်တော်ဒီ video တွေကရိုက်လိုက်တဲ့အခါမှာမူရင်းရုပ်ထွက်ပဲဖြစ်တယ်ပေါ့နော်ဘာဖြစ်ဆိုတော့တဘာဝမူရင်းအရောင်ပဲဖြစ်တယ်အဲကြောင့်မူရင်းအရောင်နေပြီးတော့ကျွန်တော်တို့လိုချင်တဲ့အရောင်တိုက်တွေကျွန်တော်လူတွေပြောင်းရပါမယ်အဲကျွန်တော်တို့ color grading လောက်ရမှာပေါ့နော် color grading မှာကျွန်တော်လိုချင်တဲ့ပုံစံမျိုးကိုဖန်တီးလို့ရပါတယ်အတိကကျွန်တော်ကတော့ဒီ color grading လောက်တဲ့အခါမှာဒီ geometry color panel ကိုအသုံးပြုစေချင်ပါတယ်နံပါတ်9 slow down อ่ะဆိုရင်ကျွန်တော်တို့ရဲ့ video editing လုပ်တဲ့ခါမှာ slow motion လောက်အောင်မှာဖြစ်ပါတယ် slow motion အများကြီးလောက်ခံတာမဟုတ်ဘူးเนาะကျွန်တော် slow down နည်းနည်းလေးပဲကျွန်တော်တို့ slow motion လေးနည်းနည်းသုံးစေချင်တယ်ပေါ့เนาะဘာဖြစ်လဲဆိုတော့ရိုက်တဲ့ခါမှာကျွန်တော်တို့ပုံမှန်အမြန်ပဲဖြစ်တယ်ဒါပေမဲ့ကျွန်တော် slow motion လုပ်တဲ့ခါမှာပို့ပြီးတော့ကြည့်ကောင်းတယ်ပေါ့เนาะအဲကြောင့်မို့ဒီ slow motion အတွက်ပြန်သုံးမှာဖြစ်တဲ့အတွက်ရိုက်တဲ့ခါမှာ60 frame ကိုအသုံးပြုစေချင်ပါတယ်ဒါမှလေကျွန်တော်တို့ editing လုပ်တဲ့ခါမှာကျွန်တော်တို့60 frame ကနေထုတ်လိုက်တဲ့ခါမှာကျွန်တော်တို့ဒီ24 frame အနေနဲ့ထုတ်လိုက်တဲ့ခါမှာပို့ပြီးတော့ရုပ်ထွက်ကောင်းတယ်ပေါ့เนาะနံပါတ်8ကျွန်တော်တို့ဒီ highlight အရောင်မကွဲစေနဲ့ပေါ့เนาะကင်မရာရဲ့အရောင်တွေအရင်တောက်ပတာတွေမဖြစ်စေနဲ့ရိုက်တဲ့ခါမှာပေါ့เนาะဒီကပြောချင်တာတော့ over exposure ပါเนาะ okay ရိုက်တဲ့ခါမှာကျွန်တော်တို့ရဲ့ကင်မရာမှာ setting တွေရှိပါတယ်အဲ့ setting တွေဖုန်းမှာလည်းရှိတယ်ကျွန်တော်ကင်မရာတွေမှာလည်းရှိတယ်နေပူအရင်ရိုက်မယ်ဆိုရင် iOS plus သုံးမလဲဒါမှ exposure short မလား
တိုးမလားကျွန်တော်တို့ရဲ့ဒီမြင်ကွင်းကိုကြည့်ပါနော်နောက်ပြီးဥပမာပေးရမယ်ဆိုရင်ကျွန်တော်တို့နေ့လည်ပြန်တရိုက်တယ်ရိုက်တဲ့ခါမှာကျွန်တော်တို့ဒီကောင်းကင်အရောင်ကပြအောင်ဖြစ်နေတယ်ဒါပေမဲ့ကျွန်တော်ရိုက်တဲ့ခါမှာ over exposure ဖြစ်နေတဲ့အတွက်ကောင်းကင်ကြီးကပြတာကြီးကပျောက်သွားရောပေါ့နော်အဲ့လိုမျိုးရိုက်လာတော့ကျွန်တော်တို့ editing လုပ်တဲ့အခါမှာအရောင်တွေပျက်စီးနိုင်တယ်ဒါကြောင့်မို့ကင်မရာမှာရှိတဲ့ setting iOS တွေကိုတတိကျအသုံးပြုမယ်နောက်ပြီးတော့ over exposure မဖြစ်ဖို့လိုပါတယ်နံပါတ်9ကျွန်တော်ရိုက်တဲ့ဗီဒီယိုပါဆိုရင် slide သုံးရမယ်ပုံမှန်အားဖြင့်ကျွန်တော်တို့ကဒီကင်မရာတစ်ခုကိုကျွန်တော်အငြိမ်မရိုက်ပဲနဲ့ slide ဖြစ်တာပေါ့နော်အတိကဖမ်းသုံးတာလို့လည်းပြောလို့ရတယ်ကျွန်တော်ဘယ်ဘက်သုံးမလားညာဘက်သုံးမှာပေါ့နော်ကျွန်တော်ရိုက်တဲ့ခါမှာမငြင်းငွေ့စေဖို့ကျွန်တော်တို့ကဖမ်းသုံးမယ်ပေါ့နော် slide နေနဲ့ရိုက်မှာပေါ့နော်ဒါဆိုရင်ဒီမျိုးရိုက်ချင်အားဖြင့်ကျွန်တော်တို့ရဲ့ဗီဒီယိုကဆိုရင်ပို့ပြီးတော့လဲကြည့်ရတာကောင်းလာတယ်ပေါ့နော်မငြင်းငွေ့တော့လှုပ်ရှားမှုတွေလေးနဲ့ရှိလာတယ်ပေါ့နော်နံပါတ်10နောက်ဆုံးအချက်လည်းဖြစ်တယ်ဒီအချက်ကဆိုရင်ကျွန်တော်တို့ရဲ့ဒီ Cinimatic video မှာဆိုရင် Cinimatic font ရှိတယ်ပေါ့နော်သူရဲ့ font တွေကဆိုရင်အများအပြားကျွန်တော်တို့ bold font ကိုအသုံးပြုပါတယ် font စာလုံးကြီးတွေပဲသုံးတာပေါ့နော်နောက်ပြီးဒီ font ကိုလည်းပေါ့နော်ကျွန်တော် description အောက်မှာအသုံးပြုချင်တဲ့သူတွေအတွက်ကျွန်တော် download link ထည့်ပေးပါမယ် Okay ဒါဆိုရင်ပေါ့နော်ဒီ Cinimatic video ကိုထုတ်လုပ်ချင်တဲ့သူတွေအတွက်တခုခုရလိမ့်မယ်လို့ကျွန်တော်မျှော်လင့်နေနောက်ထပ် video တွေတစ်တွေလည်းကျွန်တော်ထပ်ပြီးတော့တင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်